I
ကျေးဇူးတော်ကျွန်တော်တို့ဖလော်ရီဒါတမ်ပါမှာရာကြီးတော်မှုတွေကိုလည်းရောက်စီတိုင်းတော့ဒီနေ့ရောက်စီတိုင်းကိုပြသပေးတာပါဆုံးသောကာလပိသိတ်တွေလွတ်မြောက်ခြင်းတွေပေးနေပါတယ်ရေလိုက်နော်ပြုတဲ့တကောတော်ရေအပြင်ကျွန်တော်ရှင်ပြပြုတဲ့ရာတွေဒီနေ့ရောက်စီတိုင်းခံပါတယ်ကျေးဇူးနဲ့ကျွန်တော်ရောက်စီတိုင်း
God bless you.